ရှင်နေပြုလုပ်တဲ့ကုသိုလ်နဲ့ဆက်ပြီးတော့နှမောဒနာတရားမဟောကြားမီကုသိုလ်မှတ်တမ်းကိုရှေးဥစွာဘုန်းကြီးဖတ်ကြားပေးမယ်။ယနေ့သာသနာတော်နှစ်2561ခုကောဇာတက္ကရာ1389ခုနှစ်သတင်းကျော်လာစံ23ရက်ခရစ်နှစ်2019ခုနှစ်အောက်တိုဘာလ3ရက်အင်္ဂါနေ့မှာစကိုင်းတောင်ရိုမြတ်ဆက်ကြအကြောင်းတိုက်လာရောက်ပြီးကုသိုလ်ပြုကြတဲ့ကုသိုလ်ရှင်များကစကိုင်းမြို့မန္တလေးမြို့မရပူရာမြို့မုံရွာမြို့မိုးကုံမြို့ရန်ကုန်မြို့တို့မှနေထိုင်ကြတဲ့ပုံညာနန္ဒီဆွမ်းကအဖွဲသူဖွဲသားများဖြစ်ပါれအကြောင်းရင်းခန္ဓာကမြတ်ဆက်ကြမာနိုင်ကဆရာတော်ရဲ့မွေးနေ့မင်္ဂလာကိုကြောင်းပြုပြီးတော့မြတ်ဆက်ကြအကြောင်းတိုက်တန်ဃာတော်420တို့အားအာယုံစွန်းဆက်ကလူတန်းချင်းဆိုတဲ့ကုသိုလ်ကောင်းမှုတန်ဃာတော်420တို့အားနေစွန်းဆက်ကလူတန်းချင်းဆိုတဲ့ကုသိုလ်ကောင်းမှုတန်ဃာ420ကျော်တို့အားညာချမ်းအခါဖြိုရီစီပစီလောင်းလူချင်းဆိုတဲ့ကုသိုလ်ကောင်းမှုတနေ့တာကုသိုလ်များကိုပြုလုပ်ကြပါတယ်ပြုလုပ်ကြတဲ့ကုသိုလ်စေတနာနဲ့ပြုလုပ်ကြတဲ့ကုသိုလ်ကံများကတတ်တော်ရှိဆရာတော်ကြီးဆေပါတို့အားတန်ငန်းစသောပစ္စည်းများအပါအဝင်ကရောပန်းခြင်းတစ်ချင်းတစ်ပါးတစ်ပါးဤပစ္စည်းလေးပါးအား5000ကျပ်တန်းစီလူတန်းကြခြင်းပင်တန်ငါ3ပါးမြတ်စัจ Java နာယကဆရာတော်4ပါးတို့ဤပစ္စည်းလေးပါးအား5000ကျပ်တန်းစီလူတန်းကြခြင်းအနုနာယကစာချဆရာတော်2ပါးကနဝဇကစာချဆရာတော်21ပါးပေါင်း23ပါးတို့ဤပစ္စည်း4ပါးအား3000ကျပ်တန်းစီလူတန်းကြခြင်းမြတ်စัจ Java ကြောင့်တိုက်အကူကနဝဇကစာချ68ပါးတို့အားခြီဝိုင်းသင်္ကန်းတစုံစီနှင့်5000ကျပ်တန်းစီတစ်ပါးတစ်ပါးဤပစ္စည်း4ပါးအားရီမှန်းပြီးလူတန်းကြစွမ်းကြောင်စာကြည့်တိုက်စတဲ့နေရာတွေမှာဝေယဝိစအထူးလုံးနေတဲ့တန်ခါ24ပါးတို့အားခြီဝိုင်းသင်္ကန်းတစုံစီနဲ့တပါးတပါးဤပစ္စည်း4ပါးအား5000ကျပ်တန်းစီလူတန်းကြခြင်းမဟာနိုင်ကဆရာတော်ဤပစ္စည်း4ပါးအားဓမ္မပူဇာအနေနဲ့5000ကျပ်တန်းလူတန်းခြင်းစကိုင်းမြို့ဦးကျော်ဝင်ဒေါ်ထေထေရွန်းရွှေဤမိသားစုတို့ကတတ်တော်ရှိဆရာတော်ဆေပါတို့ဤပစ္စည်းလေးပါအား1000ကျပ်တန်စီနဲ့ဓမ္မပူဇာအနေနဲ့မာနိုင်ကဆရာတော်ဤပစ္စည်းလေးပါအား2000ကျပ်တန်လူတန်းကြခြင်းဥရုသမဂောရယဆရာလေးရဓမ္မပူဇာအဖြစ်5000ကျပ်တန်ဥတင်ရွှေတော်ဝိုင်းမိသားစုကဓမ္မပူဇာအဖြစ်1000ကျပ်တန်ဥပအုံတော်သိန်းလာမိသားစုက3000ကျပ်တန်းဆိုပြီးတော့ဓမ္မပူဇာအနေနဲ့လှူဒန်းကြတယ်အဲ့တော့ပုံညာနန္ဒီဆွမ်းကအဖွဲသူဖွဲသားများကိုမှတ်တမ်းတင်တဲ့အနေနဲ့ဘုန်းကြီးကဖတ်ကြားပေးမယ်ပုံညာနန္ဒီဆွမ်းကအဖွဲဝင်များဖြစ်ကနံပါတ်1မြတ်ဆက်ကြဆရာတော်ကအမှုထား၍ဥတန်ဝင်ဒေါ်လာလာချင်းတမီမရင်ရင်ဦးတင်ရနဲ့မိသားစုစကိုင်းမြို့နှစ်ငွေတီသုံးလက်လဝရတနာမိသားစုမန္တလေးမြို့သုံးဥတာတီဒေါ်ကျင်စိတ်တမီဒေါ်ညွန့်ညွန့်ဆန်မိဘမေတ္တာမိသားစုနံပါတ်၄ရှမ်းပမာပွဲယုံမိသားစုစကိုင်းမြို့နံပါတ်၅မြတ်သိန်ကြီးရွှေစင်ရွှေဆိုင်မိသားစုစကိုင်းမြို့နံပါတ်6အောင်ရတနာမိသားစုမန္တလေးမြို့နံပါတ်9ကိုထွန်းမြင့်အောင်မာမြင့်မြင့်တန်မိသားစုမန္တလေးမြို့နံပါတ်10ဒေါ်ပြုံးကြီးညီမဒေါ်ပြုံးမေမန္တလေးဟိုပင်မိသားစုနံပါတ်9ဦးတင်မောင်ဝင်းဒေါ်ပြုံးမန္တလေးမိသားစုနံပါတ်10ဦးကျော်ဆူဒေါ်ရင်ထေးထိန်လင်းပရာစီမိသားစုမန္တလေးမြို့17ဦးသက်ထွန်းဒေါ်ကျေးမုံမြင့်မိသားစုမန္တလေးမြို့12ဒေါ်နှင်း
ဒေါနှင်းဒေါလုံးရွှေရတနာမိသားစု Number 3 ဘောကပလပွဲယုံမိသားစု မန္တလေး မြို့ 14 ရွှေမန်းသူမိသားစု မန္တလေး မြို့ 15 ဦးဟန်မြင့်ဒေါခင်နှင်းသက်မိသားစု အမရပူရာ မြို့ 16 ဒေါမမာဦးမိသားစု မရပူရာ မြို့ Number 19 ဝမ်စတာတင်ငန်းမိသားစု မုံရွာ မြို့ 18 မဆွေဆွေမနိုင်မအီခိုင် မန္တလေး မြို့ 19 ကိုစုအောင်မတိတာအောင် မြတိတာတင်မော်စီမိသားစု မန္တလေး မြို့ 20 ကိုတောင်းနိုင်မမုံမူအီမိသားစု တရာဦး မြို့ 21 ကိုကျော်ထေဆိုင်မိသားစု စကိုင်း မြို့ 22 ဦးမောင်နိုင်ဒေါ်ထွေးစုငယ်မိသားစု ရန်ကုန် မြို့ 23 ဦးကျော်ဝင်းဒေါ်ချူချူရွှေရတနာမိသားစု မန္တလေး မြို့ ဒီမိသားစုတွေကပုံညာနန္ဒီဆွမ်ကပ်အဖွဲဆိုပြီးတော့ကုသိုလ်လာရောက်ပြီးတော့ပြုလုပ်ကြတယ်ဒီတော့ဘုန်းကြီးရဲ့မွေးနေ့မှာဘုန်းကြီးနေနဲ့ဘာတရားဟောပေးမလဲဒီလိုမေးခဲ့ရှေးသူတော်ကောင်းတွေဟာ ကိုယ့်ရဲ့အကြောင်းကိုကိုပြန်ပြီးတော့ပြောကြတဲ့အလေးထားရှိတယ် တန်ခိုင်းနာတင်တဲ့ထဲမှာလဲအပါရန်ပါဠိတော်ဒါတွေဟာရှေးသူတော်ကောင်းတွေကကိုယ့်အကြောင်းကိုယ့်ရဲ့ဘဝဖြစ်ရဲ့အထုပ်ပတ်ကိုပြန်ပြန်ပြီးတော့ပြောလေပြောတာရှိကြတယ်ခုခေတ်မှာလဲပဲတောင်မြို့မာကနန်ဝန်ဆရာတော်ကြီးကတဘောဝတန်တရာကိုရံကြီးအထုပ်ပတ်တိဆရာကြီးရွှေဦးတောင်းရဲ့တသက်တာမှတ်တမ်းကိုရံကြီးအထုပ်ပတ်တိ တကုံတာယာဤတကုံတာယာကိုရံကြီးအထုပ်ပတိကိုရံကြီးတော်အမာရွင်အာနေတယ်ပေါ့ဒီလိုလေးတွေရှိတော့ဘုန်းကြီးကလည်းပဲအချိန်ရသလောက်ငယ်ဘဝအမှတ်တရပုံရိပ်များဒီကောင်းစီလေးနဲ့ဘုန်းကြီးအချိန်ရသလောက်ကလေးပြန်ပြီးတော့ပြောပြပေးမယ်ဒါကြောင့်ကောင်းစဉ်နံမေရတရားကောင်းစဉ်နံမေရငယ်ဘဝအမှတ်တရပုံရိပ်များ ဒီထဲကနေပြီးတော့ကောင်းတဲ့ပုံရိပ်ကလေးတွေကျင့်စဉ်လေးတွေကိုမိမိတို့အနေနဲ့အတူခိုးပြီးတော့ယူရမယ်။မကောင်းတာလေးတွေတွေ့ရင်သင်ခန်းစာယူပြီးတော့ရှောင်ကျင်နေအောင်ကြိုးစားရင်အထုပ်ပတိစာပေးဆိုတာအမြတ်ဆုံးအကောင်းဆုံးလို့ဒီလိုပြောကြတယ်ပေါ့။ဒါကြောင့်ဘုန်းကြီးကငယ်ဘဝအမှတ်တရပုံရိပ်များဒါလေးကိုပြောပြပေးမယ်။နံပါတ်၁ပြောမှာမိဘနှစ်ပါးပုံရိပ် မိဘနှစ်ပါးနဲ့ပတ်သက်ပြီးတော့ဘုန်းကြီးစိတ်ထဲမှာခံစားခဲ့ရတဲ့ပုံရိပ်လေးတစ်ခုပြောပေးမယ်ဒါလည်းပဲအမကြီးဖြစ်တဲ့မခင်ဦးဆိုတာဆုံးပါးစဉ်တုန်းကဖြစ်ပျက်ခဲ့တဲ့ဖြစ်ပျက်လေခုနှစ်တကရေအပြင် 1342နှစ်လောက်ကဆိုတော့နှစ်ပေါင်းတော်တော်လေးကြာသွားခဲ့ပြီ နှစ်ပေါင်း 38နှစ်လောက်ရှိသွားခဲ့ပြီပေါ့ ဒီပုံရိပ်လေးကိုဘုန်းကြီးကမြင်တိုင်းမြင်တိုင်းဒီမိဘနှစ်ပါးရဲ့ဝန်ထဲမှာပဋိသင်္ဌေနေပြီးတော့လူခွင့်ပြလူဖြစ်ခွင့်ရတာလေးကိုဝန်သားတယ်ဒီလိုရှေးဦးစွာပြောခြင်းပါဖြစ်လို့လဲဆိုတော့အဲ့ဒီ1342ရာလေးဆယ်နှစ်ခုနှစ်မှာဘုန်းကြီးမာကနာအောင်ရောက်နေခဲ့ပြီတာမဏိဂျောဒုတိယဆင့်ရောက်နေခဲ့ပြီအဲ့ဒီအချိန်မှာဘုန်းကြီးရဲ့ အမဖြစ်တဲ့မခင်ဦးလို့လဲခေါ်တဲ့ငယ်နာမည်မာဘူးလို့လဲခေါ်တဲ့အမတယောက်ကဆေးတောက်ပြီးတော့ကွယ်လွန်သွားတယ်အဲ့တော့ဘုန်းကြီးကတာမဏိဂျောဖြေခါနီးဒုတိယဆင့်တာမဏိဂျောဖြေခါနီးအချိန်ပေါ့အဲ့တော့ဆေးတောက်ပြီးတော့ကွယ်လွန်သွားတာကိုဘုန်းကြီးမိဘနှစ်ပါးဘုန်းကြီးစီလုံးဝအကြောင်းမကြားဘူးဘုန်းကြီးလည်းပဲမသိပါဘူး ဒီလိုနဲ့စာဖြေပြီးတဲ့တနေ့မှာရွာလူတယောက်ကအเจ้าရောက်လာတယ်မာကနောင်အเจ้าတိုက်ကိုရောက်လာတော့သူကဘုန်းကြီးတည်ပြီးသားထင်လို့အမှတ်တမဲ့မေးလိုက်တဲ့အခါမှာဘုန်းကြီးကတိသွားတော့အိမ်လန့်မေးတော့တကယ်ပဲကွယ်လွန်သွားပြီဆေးတောက်ပြီးတော့တေးသွားတယ်ဒီလိုသိလိုက်ရတယ်အဲ့တော့စိတ်ထဲမှာအဲ့ဒီတုန်းကတော့တော်တော်မကောင်းဖြစ်ရတာပေါ့
အဲ့ဒီအမကြီးဖြစ်သူကဘုန်းကြီးတံမကြမကြလာပြီးတော့ငပီကျော်ပို့ပါပို့အမြဲတမ်းပို့နေတဲ့ဘုန်းကြီးပေါ်မှာတန်ရိုးစဉ်အစီဆုံးအမလို့ဒီလိုပြောရင်ရနိုင်တယ်အဲ့တော့သူဆုံးပါသွားတာကိုဘုန်းကြီးကိုလုံးဝအတိမပေးခဲ့ဘူးစာဖြေပြီးတဲ့နောက်ပိုင်းမှာသိရတယ်နောက်ပိုင်းမှာမိဘနှစ်ပါးအထူးသဖြင့်မေတော်ကြီးထံကဘာစကားကြားလဲဆိုတော့ ကိုယ်ရင်စာမေးပွဲဖြေမှာဆိုတော့စေရနှောက်ချက်တွေဖြေပြီးတော့သာသနာလုပ်လုပ်တဲ့အခါမှာအန္တရာယ်ဖြစ်မှာဆိုတဲ့အတွက်မပြောတာဒီလိုလေးအဖြေသွားတွေ့ရတော့မိဘမေတ္တာအထူးသဖြင့်မိခင်မေတ္တာကြီးမားတာလေးကိုခုချိန်ထိအမှတ်ရနေတယ်နောက်ပြီးတော့ဘာတွေသွားတွေ့ရလဲဆိုတော့ယနေ့ခေတ်မှာကိုကဆရာသမားဖြစ်လာတဲ့အခါ ရတေးရွာတွေကဝါစုတင်ငန်းကလေးရှိကိုဦးစင်ကိုကိုရင်ကိုပင့်ခြင်းရှင်ပြူအလူလေးရှိပင့်ခြင်းဒေါ်ကြီးဒေါ်လေးတွေကအလူဆုံးကလေးရှိပင့်ခြင်းဓာရီသွားပြီးတော့တွေ့ရတဲ့အခါမိဘမေတ္တာသိပြီးတော့ကြီးမားတာကိုသွားပြီးတော့သတိရမိတယ်ပေါ့သူတို့ကသာသနာအလုပ်အားထုတ်နေတဲ့ဘုန်းကြီးကိုရင်ဘဝ သာသနာအလုပ်တွေစာသင်စာချားတွေပြတ်မှာသိပ်ပြီးတော့စိုးရိမ်ခဲ့တယ်စိုးရိမ်ပြီးတော့အမအရင်ဆုံးတာတောင်မှတရင်မပေးဘူးတိတ်တိတ်ကလေးနေခဲ့ကြတယ်ခုခေတ်ကြတော့ဘာကုသိုလ်လိုပဲလုပ်လို့နည်းနည်းပါးပါးလုပ်ရင်ကိုဦးစင်ကိုရင်လေးတွေပင်ကျင်တာချစ်မြတ်နိုးဖို့မတူတာကိုပြောတာသတိရတာပါကိုဦးစင်ကိုကိုရင်ကိုပညာတော်ဖြစ်စေခြင်းနဲ့ဒါဆိုရင် ပင်နာပြူတာရှောင်းနိုင်ရမှာပေါ့မလွဲတာမပြူတာလို့ပင်ပြီဆိုရင်လည်းပဲဒီလိုတွေဘုန်းကြီးတို့အမြဲတမ်းပင့်မှုမတင့်တော်ဘူးတခါတရံပင့်တာတော်သေးတယ်ဒီလိုလေးအာနာပါနာစိတ်လေးရှိရခုခေတ်မှာပညာမတက်တာလည်းမပြောနဲ့မိဘတွေရဲ့အသိဉာဏ်တွေဟာအလောက်ထိအားနေသွားတယ် ဒါကြောင့်ဘုန်းကြီးနေနဲ့မိဘနှစ်ပါးပုံရိပ်ကိုတွေ့တိုင်းတွေ့တိုင်းအော်ဒီလိုမိခင်မျိုးရဲ့တာသမီဖြစ်ခွင့်ရတာငါအရာတော်လိုက်တာဒီလိုလေးတွေ့မိတယ်တွေ့ပြီးတော့လေဝမ်းမြောက်ဝမ်းသာဖြစ်ပါတယ်ဒါကဘုန်းကြီးမိဘနှစ်ပါးပုံရိပ်ဆိုတာလေးအကြံဉာဏ်တရိရတာလေးမေးလို့မရတာလေးကိုပြန်ပြီးတော့ပြောပြခြင်းဖြစ်တယ် နောက်ဒုတိယပြောခြင်းတဲ့ပုံရိပ်ကဘုန်းကြီးရဲ့ငယ်ဆရာတော်စัจ္ကြာဆရာတော်ကြီးပုံရိပ်ဒါလေးပြောခြင်းတယ်စัจ္ကြာဆရာတော်ကြီးပုံရိပ်စัจ္ကြာဆရာတော်ကြီးဟာစာမေးပွဲအနေနဲ့တော့ပထမလက်တန်းလောက်ပဲအဆင့်ရှိပါလိမ့်မယ်ဒါပေမဲ့သူမွေးထုတ်ခဲ့တဲ့တပည့်တွေဟာတကယ်ပရိယတ္တိသာသနာပฏิပတ္တိသာသနာတော်မှာ အလုံးလုံးနိုင်တဲ့စွမ်းအားပြည့်တဲ့တပည့်တွေဖြစ်နေတာအံ့ဩဖွယ်ရသွားပြီးတော့တွေ့ရတယ်။ဒါဘာဖြစ်လို့လဲဆိုတော့စေနာမေတ္တာကြီးမားလို့မှန်ကန်တဲ့စေနာမေတ္တာတွေတိတ်ပြီးတော့ကြီးမားခဲ့တဲ့အတွက်ကိုယ်ကိုယ်တိုင်ပညာတက်ကြီးမဖြစ်ပေမဲ့တပည့်တွေကြတော့ပညာတက်ဖြစ်လာအောင်သာသနာအတွက်အာကူအာထာရဖြစ်လာအောင်ဆွမ်းဆောင်နိုင်တယ် ဒီလိုပြောရင်ရတယ်ပေါ့တခုဘုန်းကြီးပြောမယ်ဘုန်းကြီးငငယ်ရတော်တော်ပြင်းတာပဲစัจ္ကြာဆရာတော်ကြီးစီမှာဘုန်းကြီးသုံးတန်းမှာအောင်တော့သင်္ကန်းဝက်သင်္ကန်းဝက်တော်အိမ်ကရှင်ပြုရှင်ပြုပေးပြီးတော့ဘုန်းကြီးကလူမထွက်တော့ဘူးအဲ့ဒီချိန်တုန်းကဘုန်းကြီးတို့ငမြကြီးတိန်တော်ရက်ကွက်က အတန်းကြောင်းလိုက်တဲ့ပုဂ္ဂိုလ်ကတော်တော်ကြီးကိုရှာပါဘုန်းကြီးကျောင်းမှာပဲစုပြုံနေကြတဲ့အချိန်ဘုန်းကြီးကလည်းဘုန်းကြီးကျောင်းသားတွေကိုအားကြတယ်အတန်းကြောင်းမှာလည်းပဲကိုယ့်ပေါ်အနိုင်ကျင့်တာလေးတွေရှိနေတော့ဘုန်းကြီးကလူမထွက်တော့မေတော်ကြီးကတော့ဆယ်တန်းအောင်မှာဝတ်ဖို့တရားဟောတယ်ဘုန်းကြီးကလူမထွက်ဖြစ်တော့ဒီတော့စัจ္ကြာဆရာတော်ကြီးကစာရီသင်ပေးတယ် ပထမနှစ်တော့ဟုတ်တုတ်တုတ်ပဲဘုန်းကြီးကကြိုးစားတယ်ပေါ့
နောက်နှစ်တည်းကျတော့အထူးသဖြင့်တရာတင်ရတဲ့အခါတုံနဲ့တန်တင်ရတဲ့အခါမှာဘုန်းကြီးကနည်းနည်းအပြင်းထူလာတယ်။စာတနေ့စာတနေ့ကောင်းကောင်းမရမရတော့ဘဲချင်းရောက်လာလဲဆိုတော့တထောင်300လေးပြည့်နှစ်နှစ်ဦးကာလလောက်မှာဘုန်းကြီးကစာတတမရမရတော့ဆရာတော်ကြီးကတိတိကျကျသမားဆိုတော့စိတ်တရားတို နောက်ဆုံးဘလောက်ထိဖြစ်သွားလဲဆိုတော့မင်းဒီနေ့ကစပြီးငါစီစာမတန်နေတော့ဒီလိုအမိန့်ချတဲ့အဆင့်ဒီဘုန်းကြီးရဲ့ရောက်ခံခဲ့ရတာဒါဘုန်းကြီးရဲ့ချွေရင်းချက်ဘုန်းကြီးရဲ့ပြင်းနေတဲ့သဘာဝကိုမလွန်ဆန်နိုင်တဲ့သဘောလေးတွေတွေ့ရတယ်အဲ့တော့ဒီနေ့ကစပြီးငါစီစာလာမတန်နေတော့လို့ပြောလိုက်တော့ဘုန်းကြီးကလည်းပဲအခြားကုတ္တံဃာတွေကစာတကြ စာကြကြဘုန်းကြီးကပြင်းနေတဲ့အချိန်မှာခုမန္တလေးမြဝတီဆရာတော်ကဘုန်းကြီးစီစာရောက်လာတယ်မာကနာယုံကျောင်းတိုက်ကိုစာသင်ဖို့ခေါ်တဲ့စာလေးခုဆရာတော်ရဲ့ညီမဖြစ်တဲ့ဒေါ်ဝိစိတ်တာစာလေးယူလာပေးတယ်ဒါနဲ့ဘုန်းကြီးစိတ်ထဲမှာပျော်သွားတယ်ရွာဆရာတော်က တိတိကျကျနဲ့စာမရလို့ဘုန်းကြီးကိုစွန့်လွတ်တဲ့အချိန်အမရပူရာမာကနာအောင်ကျောင်းတိုက်ကခေါ်တဲ့အချိန်တိုက်ဆိုင်သွားတယ်တိုက်ဆိုင်သွားတော့ဘုန်းကြီးဟာပျော်ပျော်ပါပါနဲ့ပဲမာကနာအောင်ကိုလိုက်လာခဲ့တယ်ဆိုလိုတာကစကြဆရာတော်ကြီးဟာကိုယ်တိုင်ပညာမတော်ပေမဲ့တပည့်တွေကိုပညာတော်စေခြင်းနဲ့တိကျစေခြင်းနဲ့ သာသနာအတွက်လောကအတွက်အကူအထာရဖြစ်စေခြင်းနဲ့ဒါပေမဲ့ဘုန်းကြီးတို့ကဆရာတော့စိတ်ထားအတိုင်းမလုံနိုင်တော့ဒီလိုလေးတွေဖြစ်ခဲ့ရတာဒါလည်းပဲဘဝတစ်ခွေအမတ်တရာအချိုးကွေလေးပဲဒီလိုသတိရတယ်။နောက်စကြဆရာတော်ကြီးတပည့်တွေအပေါ်မှာစောင့်ရှောက်ပုံလေးကိုဘုန်းကြီးပြောမယ်။ဘုန်းကြီးအင်္ဂလိပ်လူခရစ်နှစ် 1996မှာဒီမြတ်စကြရောက်လာခဲ့တယ်။မြတ်စကြရောက်လာတော့ဘုန်ကြီးပထမနှစ်ပြီးသွားတယ်။ဒုတိယနှစ်ကျတော့စကြဆရာတို့ရဲ့သူစီမှာလက်ရွေးစင်တပည့်လေးတွေရှိတယ်။ရှင်သီလဝန္တရှင်ညာနေတရစတဲ့ရှင်အေဒီကစတဲ့တပည့်လက်ရွေးစင်လေးတွေကိုသူဘယ်ကြောင့်ပေါ်ရမလဲ ဒီလိုတွေးတော့ပုံပေါက်တယ်ပထမဖုန်ကြီးစီတပါးရဲ့ရောက်လာတယ်ရောက်လာပြီးတော့လေးလာတယ်အနေထားကိုလေးလာပြီးတော့ထိုက်တလောက်လေးအားရပုံပေါ်ပါတယ်ဖုန်ကြီးရဲ့အနေထားလေးကိုဒီတော့သူတပည့်တွေဒီကြောင်းမှာထားမယ်သူကိုယ်တိုင်ဝါဆိုမယ်ဒီလိုမိတ်ရှိပြီးတော့တပည့်တွေပြန်ခေါ်ပြီးတော့ဆရာတော်ကြီးကရောက်လာခဲ့ရောက်လာပြီးတော့ ဆရာတော်ကြီးကဒီတိုင်းမနေပါဘူးစာပေပို့ချတယ်အခြေခံတန်းလေးတွေတရားလေးတွေကိုပို့ချပေးတယ်ဆိုလိုတာကဘာလဲဆိုတော့တပည့်တွေအနှံနဲ့နေရာမှာပထမဆရာတော်ကြီးကိုယ်တိုင်လာပြီးတော့နေရာထိုင်ခင်းကိုကြည့်တယ်ကျောင်းတိုက်ရဲ့အခြေအနေကိုလေ့လာတယ်စာပေအခြေအနေကိုလေ့လာတယ်အားလုံးစိတ်ကြည်နဲ့မှတပည့်တွေကိုပြန်ပြီးတော့ခေါ်တယ် ဒီလိုဆရာမျိုးရဲ့တပည့်ဖြစ်ရတာဘလောက်များဝမ်းသာစရာကောင်းလိုက်တယ်ဒီလိုတပည့်တွေမှမတော်ဘူးဆိုရင်ဘလိုတပည့်တွေလူတော်လူကောင်းဖြစ်မလဲဒါလေးတွေကလည်းပဲမှတ်တရပုံရိပ်လေးတွေပဲဒါစကြဆရာတော်ကြီးနဲ့ဆက်ပြီးတော့တပည့်တွေအပေါ်မှာပြပြသားသားအုပ်ချုပ်ပုံတိတိကျကျအုပ်ချုပ်ပုံလေးလေးစားစားကိုယ်တိုင် လေးလာပြီးမှတပည့်တွေကိုအနံ့မုံပုံရိပ်လေးတွေဘုန်းကြီးစိတ်ထဲမှာဆွဲနေတာလေးတွေဒါလေးတွေကိုဘုန်းကြီးကပြန်ပြီးတော့ပြောပြတာနောက်ပြီးတော့ခုနကဒီဘက်မှာဘုန်းကြီးရဲ့ညာဘက်ရဲ့ထိုင်းသွားတဲ့ဆရာသမားမြဝတီဆရာတော်ပဒန္တအရိယဝန္တာပြီးဝန္တာမြဝတီဆရာတော်ရဲ့ပုံရိပ်ကလေးကိုလည်းနည်းနည်းပြောပြပေးအောင်မယ် ညဝတီဆရာတော်ကခုနပြောသလိုစကြဆရာတော်ကြီးရဲ့ဆွန့်ပစ်တဲ့အချိန်မှာညဝတီဆရာတော်ကဘုန်းကြီးကိုအချိန်ကိုလှမ်းပြီးတော့ခေါ်တဲ့သဘောမျိုးဖြစ်သွားတယ်ဘုန်းကြီးကမာကနာယုံကိုရောက်လာခဲ့တယ်။
မာရကနာယုံကိုရောက်လာတော့ဘုန်းကြီးစာကြည်နီစာကြည်တတ်ရဲ့အနှစ်သာရရှိပုံဒရေလေးတွေစွဲလာတာဟာမြဝတီဆရာတော်ရဲ့ဂျေဇူးတရားတွေဒီလိုပြောရင်ရတယ်စာကြည်နီတင်ပေးတယ်ဆိုတာကဘယ်လိုလဲဆိုတော့ဘုန်းကြီးကိုတေးသေးချာချာကြီးဒီလိုလောရတယ်ဒီလိုမလောရဘူးဒီလိုသင်တာမဟုတ်ပါဘူးသူတက်ချက်တီဟာဘိဝန္တာစာမှုဝဲဖြီတော့ဘုန်းကြီးတို့ကမူလာရန်ပဲရှိသေးတယ်မူလာရန်ရှေးပိုင်းအကြောင်းခဏအောင်ရောက်ခါစားအဲ့တော့ဆရာတော်ကသူစာကြည့်တဲ့နေရာမှာဘုန်းကြီးတို့ပါဘုန်းကြီးနဲ့ဥညာဏတိထနှစ်ပါးပါခေါ်ပြီးတော့ရူပတေတီစာအုပ်လှမ်းလိုက်စမ်းပေပုတ်လေးကိုအောက်နောက်ကအခရာဝလီနဲ့ဘလို့ရှားလိုက်စမ်းအဲ့ဒါဘလို့ဖတ်ပြစမ်းတရဏီတီစာအုပ်ကိုရှားလိုက်စမ်းမောက်ကလန်ကိုရှားလိုက်စမ်းကျမ်းမျိုးစုံကတရာနဲ့ပတ်သက်တာလေးတွေကိုဘုန်းကြီးတို့ကိုရှားခိုင်းတယ်ရှားခိုင်းပြီးတော့ဖတ်ခိုင်းတယ်ငငယ်တုန်းကတော့ပြင်းတာပေါ့ကိုနဲ့မတန်မရာစာကြီးတွေရှားပေးနေရဘုန်းကြီးပေါ်တော်မှာတို့ဘာလို့များဒီလိုကြီးတွေခိုင်းနေပါလဲဒီလိုမြင်ဆောင်ခဲ့တယ်ခုအသက်ရွယ်ရလာတဲ့အခါမှာဒါရီယာခိမီစာကြည်နီးပါလားကဘာမှာစာကြည်တိုက်သုံးတဲ့ပုံကိုရဲ့နီးပါလားဒီလိုလေးသွားပြီးတော့တီခွင်ရလာခဲ့တယ်ဘာဖြစ်လို့တုန်းဆိုတော့ဘုန်းကြီးဘဝဖြတ်တန်းလာခဲ့တဲ့အခါမှာအဘိဝန္တစာမေးပွဲတွေဆိုတာအင်မတန်မှခက်ခဲတယ်အထူးသဖြင့်ဗေဒစိန္နာကိစ္ဆာယနာသာရာဂါထာဘာသာဆိုတာစာမတက်လို့ရှင်စာမတက်ဘူးလို့ရှင်ဘလို့မှဖြေနိုင်စရာအကြောင်းမရှိဘူးလို့အများသတ်မှတ်ထားတဲ့ဘာသာရဲ့ဘုန်းကြီးမန္တလေးဝိသုဒ္ဓယုံတိုက်ကိုရောက်သွားတော့အဲ့ဒီဘာသာကိုတက်ဖို့ဆိုပြီးတော့ရောက်သွားခဲ့တယ်။ဒါပေမဲ့မြင်းကျန်စာမေးပွဲရာတစောင်းမုံးလားဖြေရမှာတစောင်းမုံးလာဖြေရမှာဆိုတော့အဲ့ဒီဘာသာကိုစာတက်လို့ရှိရင်တဝက်တောင်မှစာပေါက်ချင်မှပေါက်မှဆိုတော့ကဲကိုဘာသာကိုကြည်တော်မယ်ဆိုပြီးတော့ဥပါကတာလင်္ကာရဆိုတဲ့တငယ်ချင်းတစ်ပါးစီကိုနီးယူပြီးတော့ကိုယ့်အကိုတရက်ကိုငါကာထာတရက်ကိုငါကာထာစာပေတွေကြည်တယ်ပေါ့ဘာသာတီကာဝါဘောတီတီကာဒီပနီဒါတွေကိုကိုယ့်အကိုစူးစမ်းကြည်သွားခဲ့စူးစမ်းကြည့်ပြီးတော့တစောင်းမုံးလာဖြေလိုက်တယ်တကယ်လို့စာမှုပဲကြာခဲ့ရင်နောက်နေ့ငါပြန်ပြီးတော့တက်မယ်ဒီစိတ်တည်းနဲ့ဖြေခဲ့တစောင်းမုံးလာမှာမြင်းကျန်စာမှုပဲစာတင်နဲ့တီချာစာတင်နဲ့အောင်းသွားတယ်နရောလာရန်ကုန်စာမှုပဲအဘိဝန္တစာမှုပဲအောင်းသွားပြန်ရောနေုံလာကြတော့မန္တလေးတက်ကြတီးဟာဘိဝန္တတက်ကြတီးဟာစာတင်နဲ့မှလည်းအောင်းသွားခဲ့တော့ဘုန်းကြီးတက်ခွင့်မရှိတော့ဘူးပေါ့စာကြတန်းဆက်လို့ရမှာအဲ့တော့ဘုန်းကြီးကိုဘေးရတော့ကံကောင်းလိုက်တာလို့မြင်ပေမဲ့ဘုန်းကြီးကတော့ကိုကိုကငါဆရာနီးတွေမရခဲ့ပါလားမြန်မြန်အောင်သွားတယ်စာမတက်ဘူးပဲနဲ့အောင်သွားခဲ့တော့ဒီလိုစိတ်ကူးဖြစ်ရနောက်တစ်ဆက်ထဲမှာပဲမြဝတီဆရာတော်ရဲ့ကျေးဇူးတွေငငယ်တုန်းကတရဏီတီလှမ်းလိုက်စမ်းမောက်ကလန်လှမ်းလိုက်စမ်းဘလို့ရှားလိုက်စမ်းအရာဟုဖတ်ပြစမ်းဒါရီယာဘုန်းကြီးတို့စာကြည်နီးတင်ပေးတယ်လို့ဖြစ်ခဲ့တယ်။အော်အဲ့ကလေးကကိုတိုင်းလဲကြည်ရင်ရနိုင်ပါလားဆိုတဲ့တတိတီသွားခဲ့တာ။အဲ့ဒီလိုနီးနေဘုန်းကြီးတို့ကိုတိုင်းလဲပဲစာမေးပွဲတွေမှာတိတ်ပြီးတော့တမြောက်တဲ့ပုံကိုကြီးမဖြစ်ပေမဲ့လွယ်လွယ်ကူကူနဲ့အောင်မြင်သွားခဲ့တယ်။ဒါမြဝတီဆရာတော်ရဲ့စာကြည်နီးဒါလေးတွေလည်းပဲအထင်ကြီးပုံရိပ်ကလေးတွေဖြည့်ပြီးတော့ကြံနေခဲ့။နောက်မြတ်ဆက်ကြကြောင်းထိုင်ဘုန်းကြီးဖြစ်တော့လည်းပဲစာချဘုန်းကြီးရှားပါတဲ့အချိန်ဆိုတော့ဘုန်းကြီးကစာကြည်နီးလေးတွေသင်ပေးတယ်။သင်ပေးပြီးတော့ဘလိုဘလိုစူးစမ်းကြည့်မသိရင်လာမေးဆွေးနွေးမသိရင်လာမေးဆွေးနွေးဒီနီးနဲ့စာချဘုန်းကြီးရှားပါနီးကိုကာကွယ်ပြီးတော့သင်ပေးလိုက်တာဒီမှာလည်းပဲအောင်မြင်တဲ့စာသင်တိုက်တိုက်ဖြစ်သွားခဲ့တယ်ဒါရီယာမြဝတီဆရာတော်ရဲ့ပုံရိပ်ဘယ်လို့မှမေ့ဖြောက်မရနိုင်တဲ့ဂျေဇူးတရားတွေ
ငယ်ငယ်တုန်းကသာဒီလိုစာကြည့်နည်းတွေဘုန်းကြီးတို့မသိခဲ့ဘူးဆိုရင်ကိုယ်တိုင်လည်းပဲစာမတရားရင်မအောင်လောက်ဘူးတပည့်တွေကြတော့လည်းပဲစာချမပေးရင်မအောင်လောက်ဘူးဒီလိုအစွဲကြီးကစွဲနေလောက်တယ်ခုတော့စာကြည့်တတ်လို့ရှိရင်စာတတ်တာပါပဲတောင်မျိုးမကနောင်ဆရာတော်ကြီးမိန့်တယ်လို့ပေါ့စာတတ်တယ်ဆိုတာအလွတ်ရတာကိုစာတတ်တယ်ပြောတာမဟုတ်ဘူးစာကြည့်တတ်တာကိုစာတတ်တယ်လို့ဒီလိုခေါ်တယ်တောင်မျိုးမကနောင်ဆရာတော်ကြီးမိန့်တော်မူလေးရှိတဲ့စကားမြတ်ဝရီဆရာတော်ငယ်ငယ်ကလေ့ကျင့်ပေးကြတဲ့ဏီယာဘုန်းကြီးတို့ပို့ပြီးတော့ကြီးကြီးလင်းလင်းဖြစ်လာခဲ့ဒါကြောင့်မြတ်ဝရီဆရာတော်ကလည်းကျေးဇူးတရားတွေကလည်းဆက်လို့မကုန်နိုင်အောင်ကြီးမာခဲ့တယ်ပေါ့နောက်တစ်ခုကစာကြည့်တိုင်းနဲ့ပတ်သက်ပြီးတော့ခုဘုန်းကြီးလှုပ်လာခဲ့တယ်စကိုင်းများဆက်ကြစာကြည့်တိုင်းစာအုပ်ကြီး4000ကျော်လောက်ရှိတယ်စကိုင်းမြို့ရဲ့အာကူအာထာရစာကြည့်တိုက်ဖြစ်လာခဲ့တယ်ကျောင်းတိုက်တန်ကားတွေပညာတတ်ဖြစ်ဖို့အတွက်အထောက်အကူတွေအများကြီးပြုလာခဲ့တယ်ဒီစာကြည့်တိုက်ပညာတရေလေးစွဲကပ်လာတာလဲမြဝတီဆရာတော်ကြောင့်မြဝတီဆရာတော်ရဲ့ကျေးဇူးကြောင့်ဒီလိုပြောရင်ရတယ်ဘာဖြစ်လို့လဲဆိုတော့မြဝတီဆရာတော်ကတောင်မြို့မာကနာယုံမှာတရင်သုံးတဲ့ချိန်တော့စာအုပ်တွေစုတယ်စုပြီးတော့မင်းကွန်ကြွနောက်ပြီးတော့နိုင်ငံတော်ပရိယတ္တိတက္ကသိုလ်ကတိကသင်္นานသွားတက်ဒီတော့တော့ဘုန်းကြီးကထိန်ကိုင်းရထိန်ရတယ်တော့ထိန်ရင်းနဲ့ဆရာတော်စာအုပ်တွေကိုဘုန်းကြီးကအာရပါရဟိုဖတ်ဒီဖတ်ဖတ်တော့ကြားတော့စာပေရဲ့ကျေးဇူးကိုဘုန်းကြီးသိလာခဲ့စာပေရဲ့ကျေးဇူးကိုသိလာတော့ကိုယ်တိုင်စာအုပ်တွေဘုန်းကြီးရဲ့စာအုပ်တွေမဟုတ်ဘဲနဲ့ကိုယ်ပိုင်လိုချင်လာတော့စာအုပ်လေးတွေစုလာခဲ့တယ်စာအုပ်လေးတွေစုလာရနေပြီးတော့စကိုင်းများဆက်ကြရောက်ကြောင်းတိုက်ရောက်တော့မိဘမေတ္တာကလှူဒန်းတဲ့စာကြည့်တိုက်ကိုတီဆောက်ပြီးတော့များဆက်ကြကိုပုံကောင်းလာအောင်ပုံဖော်နိုင်သွားတယ်ဒီတော့စာကြည့်တိုက်တရေတဲလာတဲ့စိတ်ဟာလည်းမြဝတီဆရာတော်ရဲ့ကျေးဇူးမြတ်ဝရီဆရာတော်ကဘလောက်ထိအဲ့တုန်းကဝီရိယကောင်းလဲဆိုတော့မနက်ခင်းအိပ်ရာထတယ်အာယုံမတက်ခင်မှာဘုန်းကြီးတို့ကိုစာဝတဝါချဘုန်းကြီးနဲ့အထူးသဖြင့်ခင်ဦးမျိုးနယ်မယန်းအင်းရွာကဥညာဏတိထပေါ့အဲ့တော့အာယုံမတက်ခင်မှာစာဝတဝါချပြီးနေပြီခြာရင်လည်းဘာပြောလဲဆိုတော့တိပိတကတရဆရာတော်အရှင်သူမင်္ဂလာလင်္ကာရဒီလိုပဲတဲ့ခန္ဓာုံနေခဲ့စဉ်တုန်းကအာယုံမတက်ခင်မှာစာဝတဝါချလိရှိတယ်ဒီလိုလေးသူကအပိစကားပြောပြီးတော့ဘုန်းကြီးတို့ပြင်းမှာဆိုလို့စာချချပေးလိရှိတယ်ဒီတော့မြဝတီဆရာတော်ရဲ့ပုံရိပ်မြာစုဆရာတော်ရဲ့ကျေးဇူးတရားတွေကလည်းဘုန်းကြီးတို့ဆက်လို့မကုန်အောင်ကြီးမာခဲ့တယ်ဒါကဘုန်းကြီးရဲ့ဘဝမှာမေ့မရတဲ့ပုံရိပ်ကလေးတွေအကျဉ်းစားလေးတွေပေါ့နော်။နောက်စတုဋ္ဌပုံရိပ်ပြောရရင်ရဟန္တာမိသားစုရဲ့ပုံရိပ်ရဟန္တာမိသားစုဟာဘုန်းကြီးပေါ်မှာဥထွန်ဝင်တော်များမိသားစုဟာဘုန်းကြီးပေါ်မှာဆွေမျိုးလည်းတော်တယ်။ဘုန်းကြီးနဲ့ဆွေမျိုးတော်တယ်လို့ဘုန်းကြီးပေါ်မှာตาရင်တယောက်လို့ချီးမြှောက်ခဲ့ကြတယ်။သူတို့ရဲ့ကျေးဇူးကြောင့်ဒီလိုဒီခြေနေမျိုးရောက်ခဲ့တာဒီလိုပြောရင်လည်းရနိုင်တယ်သူတို့ရဲ့ကျေးဇူးတွေကြီးမားပုံကတော့ပြောမနေနဲ့တော့ဘုန်းကြီး1348ခုနှစ်ပထမဝါဇုလမှာရဟန်းခံတော့ကန္နာယုံမှာမရှိသေးတဲ့အလှမျိုးဖြစ်သွားခဲ့တယ်ဘာဖြစ်လို့လဲဆိုတော့ဘုန်းကြီးကိုစာချဖူးတဲ့ဆရာသမားတွေကတည်တံအဲ့ဒီခေတ်ကသင်္ကန်းအကောင်းစားနဝကံမစသည်ဖြင့်တည်တံ့လှူဖို့စီစဉ်ပေးကြတယ်စီစဉ်ပေးတော့မြဝတီဆရာတော်ကစီစဉ်ပေးတယ်တရားဓမ္မတွေရလည်းပဲယန်းတရားကြီးတွေရလည်းပဲလှူဒန်းမယ်ပေါ့ဒါပေမဲ့เจ้าမှာလှူဒန်း권မရဘာဖြစ်လို့လဲဆိုတော့အဲ့ဒီချိန်တုန်းကဘုန်းကြီးကိုစာချမပေးဘူးတဲ့ဆရာတော်တွေရလည်းပဲများနေတော့เจ้าတိုက်ကွဲကွာကွဲသွားမှာဆိုလို့တန်ဃာကြီးစိတ်ဝမ်းကွဲမှာဆိုလို့ဆိုပြီးတော့เจ้าမှာရေစဲချခွင့်မရတော့မြဝတီဆရာတော်ဟာအိမ်မှာကိုယ်တိုင်လိုက်ပြီးရေစဲချပြီးလှူဒန်းခဲ့တယ်ဆိုလိုတာကဘာလဲဆိုတော့ကန္နာယုံမှာ
လူလေးလူသားမရှိတဲ့လူနီးမျိုးနဲ့လူတန်းခဲ့တယ်ဒါဘုန်းကြီးရဟန်းစခံတဲ့အချိန်ဘုန်းကြီး25နှစ်ငါးဝါရတဲ့အချိန်တကြတိဟပြီးဝန်သာပြီးသွားတော့ဘုန်းကြီးကဘာဖြစ်ချင်တာလဲဆိုတော့ပညာရှင်ဖြစ်ချင်တာအထူးသဖြင့်ရန်ကုန်နိုင်ငံတော်ထေရဝါဒတက္ကသိုလ်ပါမောက္ခကျုပ်ဆရာတော်ဥတီလာနန္ဒာပြီးဝန်သာကိုဘုန်းကြီးကသိပြီးတော့အားကြတယ်အကြတော့ဘုန်းကြီးကတကြတိရပြီးတဲ့အချိန်မှာငါတိပိတကတရမလုတော့ဘူးအင်္ဂလိပ်နဲ့ဆန်စကရစ်ဆိုတဲ့တက္ကတစာပေကိုလေ့လာမယ်ဒီလိုဆုံးဖြတ်လိုက်တယ်ဆုံးဖြတ်ပြီးတော့ဘုန်းကြီးကရဟန်းတကာအိမ်ကိုသွားတယ်သွားတော့တက္ကမကြီးနဲ့တက္ကကြီးရောနှစ်ယောက်လုံးရှိနေတဲ့အချိန်ဘုန်းကြီးကဘုန်းကြီးစိတ်ခံစားချက်ကိုပြောပြတယ်ဘုန်းကြီးကိုအဲ့တော့ဦးစင်းပေါ့ဦးစင်းကိုတိပိတကတရားစာမွေးဖြေဖို့မတိုက်တွန်းမှနဲ့တော့သူတို့ကအကျိုးကြောင့်မေးတဲ့အခါဒီလိုပဲအင်္ဂလိပ်စာနဲ့တက္ကတစာပေသင်ပြီးတော့ပညာရှင်ဖြစ်ချင်ပါတယ်ပညာရှင်ဖြစ်အောင်ကြိုးစားချင်ပါတယ်ဒီလိုပြောတော့သူတို့ကလည်းပဲလိုက်ရောလိုက်တယ်ဦးစင်းဝါဒနာမပါရင်မတိုက်တွန်းပါဘူးတဲ့ဒါပေမဲ့တပည့်တော်တို့ကလည်းပဲတခုတောင်းဆိုပါဦးမယ်သူတို့တောင်းဆိုတာဘာလဲဆိုတော့ဦးစင်ရှစ်တန်းစာမေဝဲလောကီစာမေဝဲတွေမဖြေပါနဲ့ဒီလိုလေးတောင်းဆိုလိုက်တယ်ဘုန်းကြီးတို့ခေတ္တုံကဓမ္မစရိယပြီးပြီးတော့ဘုန်းကြီးတို့ရှေးခေတ်ကလည်းပဲရှစ်တန်းစာမေဝဲကနေစာဖြေဘွယ်တွေရလူတွေထွက်သွားဒါတွေရများမှာဦးအဲ့ဒီလိုဖြစ်မှာဆိုလို့ရဟန်းတဂမကြီးကအရှင်ဘုရားလည်းပဲရှစ်တန်းကိုမဖြေဆိုပါဘူးတိတန့်အင်္ဂလိပ်စာပဲလေ့လာပါမယ်ဒီဂရီလေးပေးပါဆိုလို့ဘုန်းကြီးကလည်းပဲရွာဆရာဦးကျော်ထေတို့နဲ့ဘုန်းကြီးကနည်းနည်းတိုင်ပင်ဘူးတဲ့အောင်လက်မှတ်လုပ်ပေးပြီးတော့ရှစ်တန်းနေစဖြေဖို့ဘုန်းကြီးကနည်းနည်းဆိုင်းပြင်းထားသေးတယ်ဒါပေမဲ့ဒကမာကြီးရဲ့တောင်းဆိုမေတ္တာရက်ခံချက်အရဘုန်းကြီးကဂရီပေးလိုက်ပြီးတော့ဘုန်းကြီးကလည်းပဲရှစ်တန်းစာမွေမဖြေတော့ပါဘူးဆိုတော့ဂရီပေးတယ်လို့သူတို့ကလည်းတိပိတကတရားစာမွေဖြေဆိုဖို့မတိုက်တွန်းပါဘူးဆိုတော့ဂရီကိုဘုန်းကြီးကရခဲ့ဆိုလိုတာကဘာလဲဆိုတော့ဘုန်းကြီးဖြစ်ချင်တဲ့ပုံရိပ်လေးတွေကိုသူတို့ကလိုက်ရောပြီးတော့အလိုက်တက်တိနဲ့လှုပ်ပေးခဲ့တယ်ဒါလေးကိုဆက်ပြောရရင်ဘုန်းကြီးအင်္ဂလိပ်စာနဲ့ဆန်စကရစ်တက္ကတာစာလေ့လာပြီးတော့တိရိလင်္ကာနိုင်ငံသွားပြီးတော့ဘွဲမရရင်နေပေးစီငါဒီစာပေတွေကိုလေ့လာမယ်ဒီလိုစိတ်နဲ့ဆက်ပြီးတော့လုပ်နေတဲ့အချိန်မြတ်စေကြာဆရာတော်ကဘုန်းကြီးအင်္ဂလိပ်စာသင်ပြီးတော့အိန္ဒိယတိရိလင်္ကာသွားမယ်လို့သိသွားပုံရပါတယ်နောက်ပိုင်းတော့ထုတ်ပြောတယ်အဲ့ဒီသွားမှဆိုးလို့တဲ့လူထွက်သွားမှာဆိုလို့ကြောင်းကိုအလိုက်တာလို့နောက်ပိုင်းတော့ထုတ်ပြောတယ်စောစောပိုင်းတော့ဘုန်းကြီးမသိပါဘူးဘုန်းကြီးဒီမှာရောက်တဲ့အခါမှာလည်းပဲပထမနှစ်မှာဆန်စကရစ်တော့မလေ့လာဖြစ်တော့အင်္ဂလိပ်တော့လေ့လာဖြစ်တယ်နောက်တပည့်တန်ဃာတွေရဲ့များလာတဲ့အခါဘုန်းကြီးဆုံးဖြတ်ရမယ့်အခြေအနေရောက်လာတယ်ငါအင်္ဂလိပ်စာဆက်လုံးမလားတပည့်တန်ဃာတွေအတွက်ပေးဆက်မလားဒီလိုဆုံးဖြတ်ချက်လမ်းခွဲမှတ်တိုင်ရောက်လာတော့ဘုန်းကြီးကနောက်ဆုံးဆုံးဖြတ်လိုက်တယ်ငါအတွက်လုံးမဲ့အင်္ဂလိပ်စာအကုန်လုံးစွန့်လွတ်တော့မယ်တပည့်တွေအတွက်ပဲပေးဆက်တော့မယ်ဒီလိုစိတ်ထားနဲ့ဘုန်းကြီးအင်္ဂလိပ်စာနဲ့ကင်းပြတ်သွားတာနှစ်20ကြိုသွားခဲ့ပါအဲ့တော့အင်္ဂလိပ်စာကိုဆက်မလုပ်ဘဲနဲ့တပည့်တွေအတွက်ဦးစားပေးလုပ်လိုက်တာယနေ့ဒီနေ့ဒီချိန်မှာတပည့်တွေတိုးတက်လာတယ်ဆိုတာဒီစိတ်စေတနာတွေရဲ့အကျိုးတရားဒီလိုပြောလို့ရတယ်ပေါ့ဒါလည်းပဲတကြတိဟပြီးတဲ့ချိန်မှာရဟန်းတကာကြီးဒီကိုဘုန်းကြီးကဖွင့်ဟပြောခဲ့တယ်ခုဘလို့ချိန်နေဖြစ်နေတယ်လဲဆိုတော့ဘုန်းကြီးဖြစ်ခြင်းနဲ့ပညာရှင်လည်းမဖြစ်ပါဘူးပညာရှင်မဖြစ်ဘဲနဲ့ဘာဖြစ်နေတယ်လဲဆိုတော့စာသင်တိုက်တရရဲ့စာချဘုန်းကြီးကြောင်းဘုန်းကြီးဖြစ်သွားတယ်စောစောပိုင်းတော့ကိုကူကူမကြည်မနဲ့ဖြစ်တာပေါ့ကိုကပညာရှင်ဖြစ်ခြင်းနဲ့ဖြစ်လာတာကစာသင်တိုက်ဘုန်းကြီးနောက်ပိုင်းတော့ဆရာတော်ကြီးတွေကဘာပြောလဲဆိုတော့ဦးစင်ပညာရှင်ဖြစ်တာကတလောက်ကြိုးများခြင်းမှများမှာပါ
ခုလိုစာတင်တိုင်ဖုန်ကြီးဖြစ်သွားတော့တပည့်တွေအတွက်မျိုးဆက်တွေအများကြီးပေါ်ထွက်လာခဲ့တယ်။ဒီအလောက်ကပို့ပြီးတော့သာသနာအတွက်အကျိုးရှိပါတယ်။ဆရာတော်တွေကဒီလိုဖုန်ကြီးကိုတရားဟောကြတော့ဖုန်ကြီးစိတ်ထဲလည်းကျေနပ်သွားခဲ့ပါတယ်။ခုချိန်မှာစာတင်တိုင်ဖုန်ကြီးလုံနေရတာထူးသဖြင့်ကျေနပ်တယ်ပေါ့။အဲ့တော့ဖြစ်ခြင်းနဲ့ပညာရှင်ဘဝတော့မဖြစ်ခဲ့တော့ဘူး။ဒါပေမဲ့လို့ဖုန်ကြီးသာသနာအတွက်အကျိုးများတဲ့စာသင်တိုင်းဘုန်းကြီးတို့ဖြစ်လာခဲ့တယ်။ဒါတွေဟာယန္တကမိသားစုဟာဘုန်းကြီးကိုသူတို့ဖြစ်ခြင်းရာမလုပ်ဘဲနဲ့ကြိုးမကင်ဘဲနဲ့ဘုန်းကြီးဖြစ်ခြင်းရာကိုဦးစားပေးတဲ့အတွက်ဖြစ်လာတာလို့ဒီလိုပြောရင်ရတယ်ပေါ့။နောက်တစ်ခုကစာကြည့်တဲ့ရဲ့အတွက်တရေတဲဖို့ရာအတွက်ဘုန်းကြီးကယန္တကကြီးအိမ်တွေကိုဓမ္မကြီးကျမ်းမာရေးမကောင်းနေရဥပုံနေတိုင်းသွားပြီးတော့တရားစကားပြောအပြန်ကြတော့ရန်တကာကြီးရဲ့သားမောင်သက်ထွန်းဆိုတာရှိတယ်။သူကလူလူစာအုပ်ဆိုင်ဖြစ်ဖြစ်၊နဂါဖြစ်ဖြစ်၊ထုံးစာပေဖြစ်ဖြစ်လိုက်ဖို့ဘုန်းကြီးကလိုချင်တဲ့စာအုပ်ကိုယူပြီးတော့သူကကလမတ်ဖြဲပြီးတော့ကားကြီးလိုက်ဖို့လေးရှိတယ်။အဲ့တော့လိုတဲ့စာအုပ်ဘာစာအုပ်ပဲလိုလို့သူတို့ကဝင်ပြီးတော့ဘယ်စာအုပ်တော့မဖတ်ပါနဲ့ဝင်မဆွတ်ခဲ့။လိုတဲ့စာအုပ်မှန်တယ်များအားလုံးသူတို့ကပံပိုးပြီးတော့လှူဒန်းပေးခဲ့တယ်ဒီကျေးဇူးတွေလည်းပဲဘုန်းကြီးနေနဲ့ဘယ်တော့မှမေ့လို့မရတဲ့ပုံရိပ်လေးတွေတခုဖြစ်သွားတယ်ဒါကယန္တကာမိသားစုရဲ့ကျေးဇူးကြီးမားတဲ့ပုံရိပ်လေးတွေဘုန်းကြီးကပြောပြတာပါနောက်နံပါတ်5အနေနဲ့ကမ္မထာနာစရိယဆရာတော်တွေရဲ့ပုံရိပ်ဒါလေးကိုဘုန်းကြီးပြောပြမယ်ဘုန်းကြီးကပရိယတ္တိသင်လာခဲ့တာပရိယတ္တိသင်လာတော့ပฏิပတ္တိအနေနဲ့ပထမအကြိမ်အနေနဲ့ကိုရင်၁၈နှစ်သားလောက်မှာရန်ကုန်ချမ်းမြေ့ရိပ်သာမှာသွားပြီးတော့တရားအထုတ်ဖြစ်တယ်ဒါလည်းပဲတရားအထုတ်ခြင်းနဲ့စိတ်ကနည်းနည်းရန်ကုန်မရောက်ဘူးလို့ရောက်ဖူးခြင်းနဲ့စိတ်ကများများနဲ့လိုက်သွားခဲ့တာဟိုကြတော့လည်းပဲကြာကြာအာမထုတ်နိုင်ပါဘူးတပတ်လောက်နဲ့ပြန်ပြီးတော့ပြေးကြရတဲ့အဆင်ဖြစ်သွားခဲ့တယ်။တရားရိပ်သာရဲ့အတွေ့အကြုံဒီလိုပြောရမှာပေါ့ချမ်းမြေ့ရိပ်သာဆရာတော်ကြီးဘုန်းကြီးတမန်မနစ်ပိုင်းလောက်ကဆရာတော်ကြီးပြင်ဦးလွင်ရောက်နေတော့ဆရာတော်ကြီးလည်းတက်တော်ကြီးနေပြီ60ကတ်နေပြီဆိုတော့ဆရာတော်ကြီးတက်တော်တင်ကြားရှိတုံသွားကြောပြီးတော့ဩကာသကြောကျုံနဲ့ပြောမဆိုမပြင်မမိခဲ့ရင်ဝန်ချတောင်းမှန်ကြောခဲ့ပြီအဲ့တော့ဒါကပထမအကြိမ်တရားစခန်းဝင်တာဒုတိယအကြိမ်ကျတော့မန္တလေးမြို့စိန်မန်းမာစီရိပ်သာမှာဘုန်းကြီးဝင်ဖြစ်ခဲ့တယ်အသက်19နှစ်သာမဏေကျော်ပွဲရပြီးပထမကြီးတန်းဆက်မဖြစ်ဘဲနဲ့နားနေတဲ့အချိန်မှာဘုန်းကြီးဝင်ခဲ့တယ်တရားတလဝင်ခဲ့တယ်အဲ့ဒီအချိန်ကျတော့တရားရိပ်သာရဲ့အကြောင်းကောင်းကောင်းသိလာပြီဆိုတော့ဘုန်းကြီးစူးစမ်းပြီးတော့တရားအထုတ်ဖြစ်တယ်ပေါ့စူးစမ်းပြီးတရားအထုတ်ဖြစ်ခဲ့တဲ့အတွက်အတွေ့အကြုံလေးဘာတွေ့ခဲ့ရလဲဆိုတော့ခုတိပိဋကတရဒွါရသမတိပိဋကတရဆရာတော်အရှင်ပိစာတာဘီဝန်သာသူတို့ရွာကဥမြဖေဆိုတဲ့တခါကြီးတယောက်သူကကွန်မြူနတီလို့ပြောတယ်ရိတ်သားထဲမှာသူလည်းပဲရောက်ပြီးတော့အားထုတ်နေဘုန်းကြီးကလည်းပဲအဲ့ဒီ19နှစ်သားမှာကိုရင်ဘဝနဲ့ဟန်လင်းဆရာတော်ဦးဝီစရာထံမှာတရားအားထုတ်တယ်ဆရာတော်ရဲ့ညီဆရာတော်ဦးညာနာအဲ့ဒီနှစ်ပါးထံမှာတရားစေပြီးတော့တရားအားထုတ်နေတဲ့အခြေထူးထူးဆန်းဆန်းလေးတွားတွေ့ရတာကအဲ့ဒီကွန်မြူနတီဥမြဖေကဘုန်းကြီးရိတ်တာထွက်ခါနီးကြတော့ဘုန်းကြီးကိုလာလျှောက်တယ်အရှင်ဖေဟောသူတို့ယဟန်ခံမရစေဘုန်းကြီးကယဟန်တကာတောင်းထားတာရှိနေပါတယ်ဒီလိုပြောလိုက်တယ်ဒီလိုပြောလိုက်တော့သူကမာကနာယုံကြောင်းတိုက်ကိုလိုက်လေးလာခြင်းပါတယ်ဆိုတော့ဘုန်းကြီးတရားထွက်ပြန်လာတဲ့အချိန်မှာမာကနာယုံကြောင်းတိုက်ကိုလိုက်ပြီးတော့လေးလာလေးလာပြီးတော့ပြန်ကနေကြဘာလျှောက်သွားလဲဆိုတော့ဒီနှစ်မဟာကနာယုံတန်ဃာတွေကဝလက်မျိုးနဲ့တရံရွာကြွလာခဲ့ရင်ဆင်းနှင်းရွာကိုလည်းပင်ကျင်းมาတယ်အဲ့တော့ရှင်ဖျားလိုက်ခဲ့ပါတပီတော့ဒီနှစ်စပြီးတော့ပင်ကျင်းတယ်ဆိုပြီးတော့ဘုန်းကြီးကိုပင်တာနဲ့ဘုန်းကြီးကလည်းအာမခံလိုက်တယ်အ
အဲ့ဒီနေ့ဆွမ်းဆန်ကံခရီးမှာဘုန်းကြီးလိုက်သွားခဲ့ဆင်းနေပါဦးလေစပြီးတော့ရောက်ဖူးခဲ့တယ်1345ခုနှစ်နှစ်ကုန်ဖြစ်ပါလိမ့်မယ်အဲ့တော့စပြီးတော့ဆင်းနေပါလေရောက်ဖူးသွားတယ်ရောက်ဖူးသွားတော့တခါကြီးကသိပြီးတော့ဂျေနဲ့ပြီးတော့ခုချိန်ထိဆင်းနေပါမှာမာဂနိုင်တန်ဃာတွေကိုဆွမ်းဆန်ကံလှည့်လည်ဖို့ဖိတ်ပြီးတော့လူဆွမ်းဆန်နေလူကြတယ်အရာဘုန်းကြီးရဲ့ဂျေစုတရားတွေအများကြီးပါတယ်ဒီလိုပြောရင်ရဆင်းနေရောတခါကြီးဦးမြဖေရဲ့ဘုန်းကြီးပေါ်မှာကြီးညိုသွားတယ်ဘုန်းကြီးကိုရင်ဝတ်တဲ့အချိန်တရားထုတ်တဲ့အချိန်မှာကြီးညိုတဲ့အတွက်ယဟန်တကာတောင်းနေမရတော့သူ့ရွာဆွမ်းဆန်ကံစပြီးတော့အဲ့ဒီနှစ်ကစပင်လို့ခုချိန်ဒီဆွေးမြဲနေခဲ့တယ်ဒါလေးတွေအမှတ်တရလေးတွေပေါ့နောက်ပြီးတော့တရားရိပ်သာမှာဘုန်းကြီးရဲ့တလတရားစခန်းဝင်လာဆိုတော့ဆရာတော်လေးတစ်ပါးကဟန်လင်းဆရာတော်ကိုသွားလျှောက်တယ်ဒီကိုတော်လေးရက်ကတော့တလနှဲနေတယ်ဖေဟာဒါပေမဲ့ဉာဏ်စဉ်တရားနာယူသင့်ပါတယ်နာခွင်ပေးသင့်ပါတယ်သိပြီးတော့ကြိုးစားအားထုတ်တယ်ဒီလိုလေးသွားပြီးတော့လျှောက်တာဘုန်းကြီးကြားခဲ့ရဆရာတော်ကြီးကဘာမိတ်နေလဲဆိုတော့တင့်တော်တင့်တော်ပါတယ်တဲ့ဒါပေမဲ့တလာတဲ့နဲ့ဉာဏ်စင်နာခွင့်ပေးတယ်ဆိုတာရိတ်တာစီကံမှာမရှိတဲ့အတွက်ဉာဏ်စင်နာခွင့်တော့မပေးတော့ပါဘူးအတိမတ်တော့ပြူပါတယ်ဒီလိုလေးပြန်မိန့်တန်ကြားခဲ့ရအဲ့တော့ဒုတိယကြိမ်တရားဝင်တော့ဘုန်းကြီးတော်တော်လေးအဆင်ပြေခဲ့တယ်ပေါ့တတိယကြိမ်ကျတော့ဘာပေမာသွားလဲဆိုတော့မြတ်ဆက်ကြကိုကြောင်းထိုင်ရတော့မယ်လို့တည်တော့92ခုနှစ်မှာ3လပိုင်း4လပိုင်းလောက်မှာဘုန်းကြီးရန်ကုန်မာစီရိတ်သာကြီးမှာသွားပြီးတော့တရားဝင်တရားဝင်တော့ဒီလိုပဲဉာဏ်စင်နာခွင့်ရတဲ့ပေါ့ရက်45ရက်ကြာတဲ့အခါမှာဉာဏ်စင်နာခွင့်ရတဲ့အခါမှာဆရာတော်တွေရဲ့ထူးသဖြင့်ဘုန်းကြီးရဲ့ကျိုးပင်ကောင်းဆရာတော်နဲ့ကျိုးပင်ကောက်ဆရာတော်ကြီးချီမှာတရားဆက်ရတာများတယ်ပေါ့အဲ့တော့ကျိုးပင်ကောက်ဆရာတော်ကြီးကဘုန်းကြီးကိုဗာပြောလဲဆိုတော့ကမထနာစရိယသင်္นานတက်သွားပါဘုန်းကြီးကိုစာတော်ဓာရီသိနေတော့ကမထန်အာထုတ်တာလည်းသိနေတော့ကမထနာစရိယသင်္นานတက်သွားဖို့မိန်ရှိတယ်ဒါပေမဲ့ဘုန်းကြီးကတပည့်တော်တရားပြတရားဟောဝါသနာမပါပါဖျားစာသင်စာချပဲလုံးပါပါဒါကြောင့်ကမထနာစရိယသင်္นานမတက်ဖျားပဲစီနေဒီလိုလျှောက်ပြီးတော့ပြန်လာခဲ့ဒါရီရတရားသုံးချိန်ဝင်ခဲ့တဲ့အခါမှာတွေ့ကြုံရတဲ့အတွေ့အကြုံလေးတွေပေါ့ဘုန်းကြီးကဘာဖြစ်လို့တရားဝင်တာလဲဆိုတော့နောက်ပိုင်းရည်ရွယ်ချက်ကနီးရအောင်လို့နီးရအောင်လို့ဘုန်းကြီးတို့စာသင်တိုင်းဆိုတာကအသက်ကြီးလာရင်လုံနိုင်မှာမဟုတ်တော့ကိုတရားနဲ့ကိုနေကိုစာပေနဲ့ကိုနေရတဲ့အချိန်ဆိုတာရောက်လာရမှာအဲ့ဒီအချိန်မှာတရားရှုမှတ်တဲ့နည်းလေးတွေသိထားတော့အဖို့မလို့တော့တာပေါ့တပါးတဲ့နေတော့အဆင်ပြေအောင်လို့ဘုန်းကြီးအနေနဲ့တရားရှုမှတ်တဲ့နည်းရအောင်ဆိုပြီးတော့တရားစခန်းလေးတွေဝင်ခဲ့စာတွေးနဲ့လက်တွေ့ဆိုတာလည်းပဲဘုန်းကြီးတို့ကြွားချမှုလေးတွေရှိတယ်။တခါတရံစာတွေးအနေနဲ့လက်တွေ့နဲ့မတူတာတွေအများကြီးရှိတယ်။ဒါတွေကိုလည်းသဘောပေါက်အောင်ဆိုပြီးတော့လက်တွေ့ရှုမှတ်ပွားများနည်းလေးတွေကိုနီးယူတဲ့အနေနဲ့ရိပ်သာဝင်ခဲ့တာ။ရိပ်သာဝင်တော့ဘာအကျိုးရှိလဲဆိုတော့ဘုန်းကြီးရဲ့တပည့်တန်ဃာတွေကြတော့လည်းရိပ်သာဝင်ဖြစ်အောင်တိုက်တွန်းဖြစ်တယ်။လောဘဒေါသတွေလည်းပဲထိုက်တဲ့လောက်ထိန်းလာနိုင်ခဲ့တယ်။မြားစုကစာသင်တက်တက်ဆိုရင်ကြံတန်းနေဆိုတာမြင်ကြတယ်။ဒီတော့ဒီကြောင်းတိုက်မှာကြံတန်းမှုမရှိဘူး။လောဘကိုထိန်းနိုင်နေ၊ဒေါသကိုထိန်းနိုင်နေ။ဒါတွေကဘာဖြစ်လို့လဲဆိုတော့တရားရှုမှတ်နည်းနဲ့ပေါင်းဆက်ထားလို့တနည်းအားဖြင့်ပฏิပတ်မကင်းတဲ့ပရိယ၊ပရိယမကင်းတဲ့ပฏิပတ်ဒီအလုပ်တွေကိုလုပ်ခဲ့တဲ့အတွက်လောဘဒေါသအစွန်းမထွက်ပဲနဲ့ထိုက်တဲ့လောက်ထိနိုင်နေဒီကျိုးတရားတွေရလာတယ်ဘဝမှာထိုက်တဲ့လောက်ငြိမ်းချမ်းလာတာတရားရှိမနည်းရဲ့ကျေးဇူးတွေဒါကမ္မထနာစရိယဆရာသမားတွေရဲ့ပုံရိပ်တစိတ်တေတာ
ဒီလိုပြောရင်ရတရားထိုင်ပြခြင်းရဲ့အကြောင်းကတော့ဘုန်းကြီးနဲ့အတူနေခဲ့တဲ့ခုနပြောခဲ့တဲ့ခင်ဦးမျိုးနဲ့မယမ်းယမ်းရွာမှာနေထိုင်တဲ့ဥညာဏတိထခေါ်ဥကျော်ဝင်းဘောခုတော့ဥကျော်ဝင်းဖြစ်နေသူကတရားနဲ့ရိတ်တာတွေနဲ့ပတ်သက်ပြီးတော့တော်တော်ရင်းနှီးခဲ့တော့သူ့ကိုအကြောင်းပြုပြီးတော့ရိတ်တာတွေစားပြီးတော့ခြေလန်းလန်းကွင့်ရာသွားခဲ့ သူကျေးဇူးတရားတွေကိုလည်းဘုန်းကြီးထိုက်တလို့ဆက်ခဲ့ပါပြီ။ကဲခုနောက်ဆုံးအနေနဲ့မြတ်စက်ကြာဆရာတော်ပုံရိပ်ဒါလေးကိုလည်းပဲပြောပြပေးအောင်မယ်။မြတ်စက်ကြာဆရာတော်ကဒီကြောင်းတိုက်ကြီးကိုဘုန်းကြီးကိုအပ်သွားခဲ့တဲ့ဆရာတော်။ဆရာတော်ဘုန်းကြီးကိုခေါ်တော့မယ်ဆိုတော့တောင်မြို့မာကနာယုံကိုလည်းပဲကိုယ်တိုင်လာပြီးတော့ဆရာတော်တွေကိုခွင့်ပန်ခဲ့တယ်။ စัจ္ကြာဆရာတော်ဤထံကိုလည်းပဲဘုန်းကြီးဂုံပြူပွဲမှာတရားပွဲလိုက်ပြီးတော့စัจ္ကြာဆရာတော်ကြီးကိုယ်တိုင်ခွင့်ပန်ခဲ့တယ်ခေါ်ခွင့်ပေးပါနောက်ပြီးတော့မြဝတီဆရာတော်ကိုလည်းမုံရွာလျှောက်ခါရိတ်တာမှာတွေ့ဆုံတော့တေတိချာချာပန်ပြောခဲ့တယ်ဒါသူတော်ကောင်းလက္ခဏာတွေပဲသူတော်ကောင်းတွေကကောင်းတဲ့လုပ်လုပ်ပေမဲ့တသံရာကိုခွင့်ပန်တတ်တယ်ပန်ကြားတတ်တယ်ဒါတွေဟာဘုန်းကြီးတို့ တာသနာရင်ကျေးမှုတည်းရဲ့ဘုန်းကြီးပြောနေကြလေတခုရှိတယ်တရားဟောတဲ့အလုပ်အနုမောဒနာဝတ္တင်္စမထေရကြီးတရားဟောခြင်းမထေရကြီးအတိုက်တွန်းမှာဟောခြင်းပန်လျှောက်၍ဟောခြင်းစသည်ဖြင့်တရားဟောရ၌ပြုရသောဝတ်၎င်းမြတ်စွာဘုရားကတရားဟောတဲ့ကျင့်ဝတ်ကိုကြောင်းတိုင်မှာလာပြီးတော့ဆုံးကပ်တယ်တရားဟောရမယ် မျိုးရွာတဲ့ဆုံးကပ်ပင့်တဲ့တရားဟောရမယ်တရားဟောတဲ့အလုပ်ကိုလုပ်ရမယ်ဆိုပြီးတော့ပညာခဲ့တဲ့ဝီနိသိက္ခာဘုတ်တစ်ခုရှိတယ်ဘသူတွေဟောရမှာလဲဆိုတော့အကြီးဆုံးမထေရဟောရမယ်အကြီးဆုံးမထေရတစ်စုံတစ်ခုသောအကြောင်းကြောင့်မဟောဖြစ်ခဲ့ရင်လက်ထောက်တွေကိုတိုက်တွန်းရမယ်အကယ်၍အကြီးဆုံးမထေရကိုယ်တိုင်လည်းမဟောသူများကိုလည်းမတိုက်တွန်းဘူး စာပေလည်းပဲမတိတဲ့ပုဂ္ဂိုလ်ဖြစ်နေခဲ့ရင်ဘယ်နဲ့လုံးမလဲဆိုတော့လက်ထောက်တစ်ပါးပါးစွန့်နိုင်တဲ့တစ်ပါးပါးကခွင့်ပန်ပြီးတော့ဟောရမယ်တဲ့တပည့်တော်ဟောခွင့်ပေးပါဗျာဖျားရှင်ကတရားဟောဖို့ရအတွက်မိန်ကြားတော်မူခဲ့ပါတယ်ဒါကြောင့်တပည့်တော်ဟောပါမယ်တပည့်တော်ဟောခွင့်ပေးပါဗျာလို့မထေရကြီးကိုပန်ကြားပြီးမှဟောရတယ်ကဲဘုန်းကြီးတို့ဖျားရှင်သာသနာမှာဘလောက်များရင်ကျေးလိုက်တယ် တရားဟောတဲ့အလုပ်တစ်ခုကိုပဲခွင့်ပန်ပြီးတော့ဟောရမယ်တရားဟောတဲ့အလုပ်ကောင်းတဲ့အလုပ်ပဲငါဟောမှာပေါ့ဒီလိုသွားလုပ်လို့မရဘူးအကြီးတစ်ပါးကိုခွင့်ပန်ပြီးမှဟောပါဒါဘုရားရှင်ရဲ့ယဉ်ကျေးမှုသာသနာတော်ရဲ့ယဉ်ကျေးမှုခုလည်းပဲမြတ်စက်ကြာဆရာတော်ကဘုန်းကြီးကိုကြောင်းတိုင်တင်ဖို့အတွက်ကြောင်းလွှဲအပ်ဖို့အတွက်တောင်မြို့မာကနောင်ဆရာတော်တွေကိုကိုယ်တိုင်သွားပြီးတော့ခွင့်ပန်ခ
င်းနဲ့ခွင်ပန်ခဲ့တယ်။မြဝတီဆရာတော်လည်းပဲမုံရွာရှောက်ခါရိတ်တံမာစီရိတ်တံမှာတွေ့ရင်နဲ့ခွင်ပန်ခဲ့တယ်။တရားတွေကဘုန်းကြီးတို့စိတ်ထဲမှာစွဲနေတဲ့ပုံရိပ်ကောင်းလေးတွေပါ။နောက်ဘုန်းကြီးဒီ62ခုနဲ့ရောက်လာပြီးတဲ့နောက်မှာမေတော်ကြီးဒီမြားဆက်ကြမရောက်မီမှာဆရာတော်ကဘုန်းကြီးကိုဩဝါဒပေးတယ်။ဥစဉ်သာသနာပြုတယ်ဆိုတာကစာတက်ယုံနဲ့မရဘူး။ကံလဲကောင်းမှကံလဲမြင်အောင်မှကံကောင်းမှကံမြင့်မှသာသနာပြုနိုင်တာ။အဲ့တော့ဥစဉ်အနေနဲ့ကံကောင်းခြင်းအမေကိုပြုစုပါဒီလိုဩဝါဒပေးပြီးတော့ရွှေစည်တရိတ်တာမှာနေတဲ့မေတော်ကြီးကိုမြတ်စွာဘုရားခေါ်လာပြီးတော့ဘုန်းကြီးကိုပြုစုခိုင်းတယ်နောက်ပိုင်းမှာမေတော်ကြီးကျမကြီးမကောင်းတဲ့အခါတူမတွေဖြစ်တဲ့မယင်ရင်ဦးတို့ရောက်လာပြီးတော့ဝိုင်းဝန်းပြုစုပေးတယ်။ဘုန်းကြီးကအဝေးကနေစောင့်ရှောက်အနီးကပ်ဖြစ်တဲ့တူမဖြစ်သူတွေကစောင့်ရှောက်ပေးတဲ့အတွက်မေတော်ကြီးလည်းသက်62နှစ်အထိရှည်သွားခဲ့။ဒါရီယာဆရာတော်ရဲ့ကျေးဇူး။ဘုန်းကြီးကိုကြောင်းအပ်ယုံနဲ့မပြီးပဲနဲ့သာသနာတော်မှာထင်ရှားတဲ့ကြော်ကြားတဲ့ပုဂ္ဂိုလ်ဖြစ်စေခြင်းလို့ကံကောင်းစေခြင်းနဲ့ကံကောင်းစေခြင်းနဲ့အတွက်အမေကိုကိုယ်တိုင်သွားခေါ်ပေးပြီးတော့ဘုန်းကြီးကိုပြုစုခိုင်းခဲ့တယ်။ဒါရီယာဘုန်းကြီးအတွက်မမေ့နိုင်တဲ့ပုံရိပ်တွေပဲ။ဒါမြတ်စွာဘုရားဆရာတော်ရဲ့ကျေးဇူးပုံရိပ်တရား။
那苦老老在撇多的朋友里的苦朋友表们，下罗朋友表嘛，阿哥的天妈的，苦下罗啊朋友就就往这一话不等于没有呢，翁家能力嘛不，翁家呢那当家强力强的，哎罗。ये कुगन ले बे सी रे बो ना अरे नली मार्चिया रो आ नराउंजा चांपी मार्ची का मियारे लुम्बतु बोला रे लुम्बतु बोला रो चिया रो आ मियलु कने निजा रो पोनी वो कोरे लागे पोनी आ गोबाइन जाऊं मलोचे मो ताजाऊं लाल बीरो लुकान बेबा सो बीरो पोनी वो को बीरो अरे शे का शे मेजी पोनी लुकान खाई ने लुराना पोनी वो ये से पोनी को रंग ये से छापे के ले म्यासे जा कनावा से गातंगा आ लुरान बाई नायका से आ अन्नम बाई सो बिरो पोनी ये से छापे के ता कुलोलो से पोनी बोमा जोंजी शिलों लो आकोलों लो लो द्वारे लो ये टकु दिलो ये गुले पोनी ने सेठे मा स्वे ने बारे में प्यालो में यावा दागा म्यासे जा सियारो ये पोनी दे घनायों सियारो जी ये पोनी करो पोनी या सापा बिरो लारा सुरो कोरान सियारो ये गुरो मम्मी लाइबू सियारो ये अटरांतों आतों से गोगुने नरोला भी जो ने ये ने मा प्यानो नो मुरे पोनी अटरांतों आ ले जे गु नियम लाभी जो टीएन ने मा घनायों को सा याव दे सुरो छावला लाऊं सियारो ये प्यानो मुबीरे छे मा याव लारे दावी में लो सियारो ये जीता के जंजारी को पोनी अ पढ़े कामा ते पीरो सेवन साने पबीरो अटू युले शीरे बो अटू युले शीरो नवबाई मा बलू प्योला जाले सुरो म्यासे जा जाऊं रहा सियारो ये तड़ोटे जा शीतलू बे गमाई टोचें तनु उका का लफ़ेचाओ का टोचें तनु वा साबिरो प्योला जा पोनिया सियारोई टिया होरा लीट कुवे पोनी प्यो ब्याम शरणा गोई सुरा सियारो पटमाई रे जंजारे मा ऐ मा टिया होरे नीलेरी ब्लूया लाले सुरो सियारोई ये दा ठारे तिरी डे मातोगा मिनी पौड़ा बादा वें पिटे अखं निजोरा सूरे तामनीली नये में से अप्यत द्वारा वो मेलाई डाने अप्यंबा तंडने मा चीले निरो ड्वेने ले टियाने दारा सीमे लुटी बिरो पें बिरो टियाना टियाना लाई दे कामा निजोरा तामनीली अ पाटिया होले सूरो अपमारो अमदंबरं मम्मी मेलियो मबो मसात तड़िडियाने निजें हा निभन योजाऊं अजें पमारो मिसुनो परं मिमिलियोलियो निरा ठड़लेले देवु यंत्र चांदिया टिलुम्यो टीटिया ओ कोचंदिया ने पत्ता डाली होलाई ऐ मास्यारो काउचेचार पेमित पोइंडो तीरी ने मादोगा मिनिगु तामने होरे डिया हारे बागुलुएं बाजू यारे टिलु कुपगु यतं पारे डिया महो कोचें डियाओ ब्यूपियन बेरे डियामियो पिटे ऐरो खुके मा भालुएं भाजो यारे भालुएं भाजो यारे धारिया कुपा को यतं बारे डिया टनिया पिंग कुगु लुचें टनिया होने रे डियारी पिटे सो बिरो तोंदा द्वारे ऐरी तोंदा चली गु ड्वे बिरो पोनीरो नीने भालुएं भाजो यारे धारिगु उजाबे महोपने सेने सेठा ब्यूपियन नीलेरी गुबे होपिये द्वारे ता ताऊमियों बागनायों सियारोई ये दा द्वारे जंजारे उपयाचिंग ये चोटिया चीजुटिया लिरे निंगे ठोबियाचिंग छिपारे ढलाऊसों ये पोनी बियोरा टोडोली सोंदावावी गे बवा अम्मते या पोंये म्या नंबर्टे मीबा नपाये पोंये नंबर्ने सचा सियारोजी ये पोंये नंबर्दो म्यावुरी सियारो शेरिया उन्दा भी नंबर ले जाएं ढगा ढगा माम्या पिचारे उठोंगे तो म्यामीरो ये पोंगे नंबर गा कमठना सरिया सियारो ये पोंगे
Number 6, Miyasajya Siyaroye Pongye. Number 5, Kanayun Siyaroye Pongye. So, Biro, Pongyi Tidlao. Amayatlao Gledehu, Pian Biro, Siyana Simyajiriya, Gojangu, Pian Biro, Biodalu, Pongyi Lewe, Gojangu, Pian Biro, Gaunayo, Surayo, Taitlao, Yo Biro, Biodja, Piyayin, Piyapare. Diteya Ne Biro, Tenganza, Gaunarego, Duyu Biro, Jindou Nanya Bazi. Makaunarigu, dengan saya ubiro, sengjian nanya bahasa. Di luar jenjang jenjang apa ni, nelayan nama tepi bini parami kudurin yendan biwaga. Lausung banyan punyan pin, neiban cendah miaku, kosi kongal, lemian suam miamau biu nanya bahasa gong dari.